ပဲမင်္ဂလာညရန်လေးပါကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးဆရာဧကမင်းရဲ့မဖဲဝါနဲ့မွေးတည့်ကြီးဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီမစခင်မှာကျွန်တော်ရဲ့ channel ကို subscribe လေးနှိပ်ပြီးခေါင်းလောင်းလေးနှိပ်ထားပေးဖို့တောင်းဆိုပါရစေခင်ဗျကညင်စုရွာကလေးကအင်ဂျီ100ကျော်ခန့်သာရှိသည်တရွာလုံးနှွေအခါတောတက်မုဆိုးအလုတ်တစ်ခုတ်ဝါခုတ်အလုတ်လုပ်ကြသည်အဓိကဝါခုတ်ရောင်းကြသည်တရွာလုံးနေထိုင်စားသောက်နိုင်အောင်လဲအနောက်ရိုးမှတောင်ကျောကြီးကအနီးနားမှာတည်ရှိနေသည်မဟုတ်ပါသလားအစိုးရနှင့်မလွန်ကင်းသည့်တပ်ပင်ကြီးများကိုခွဲယူခြင်းမရှိအိမ်တိုင်းမျောတိုင်းများထင်းဆိုင်ရန်တို့အတွက်သာခွဲယူလေးရှိသည်ပူရှန်ဒီကိုရောင်းချကြသည်ဝါးတော့အရှံပဲခုတ်ယူသည်ထင်းဝါကြာတောင်းဝါများကိုဖောင်ဖွဲ့ပြီးကားလမ်းနှင့်နီးသည့်နေရာများအထိညှောချကရောင်းချကြသည်ထိုနေရာများတွင်ဝါးတိုင်းများအသိရှိသည်ရွာနှင့်အနီးမှာနွေရာသီမှာပါရေမခမ်းသည့်ချောင်းဝါရှိနေသည်မိုးခါထိုချောင်းထဲမှာငါးဖမ်း၍ရသေးသည်သူရွာသားထွန်းကြိုင်နှင့်ဇနီးမြအေးတို့ကလည်းမိုးခါငါးရှာသည်နွေခါတောတဲ့အမဲလိုက်သည့်မုံဆိုးအလုပ်ကိုလုပ်သည်ထွန်းကြိုင်အဖေကမုံဆိုးကြီးသူတို့တောထဲသွားပြီးအပြန်မှာတားကောင်မရသည်ဟု၍မရှိတောထဲကပြန်ထွက်လာလိုက်ရင်အသားကြောင်များအသားဆုံများတပိုင်းပါလာသည်ဇနီးဖြစ်သူ14ရက်ရွာစဉ်လှည့်ပြီးရောင်းလာသည်တားကောင်အရေအယိုးဂျိုးအဆွဲများကလည်းဝင်ငွေရရှိသေးသည်ဖခင်ကြီးအသက်ကြီး၍ထွန်းကြံရန်အဖော်အဖြစ်လိုက်ပိုက်ပေးရင်ကမုံဆိုးဖြစ်မှန်မသိဖြစ်ခဲ့သည်ရွာထဲကတကြီးအိမ်မှာထွန်းကြံ၏ဖခင်လက်ဆောင်ပေးထားသောတမင်ချိုကြီးနှစ်ချောင်းကတကြီးအေခန်းနိုင်ရမှာအခမ်းအနားရှိနေသည်ထွန်းကြံ၏လူပြိုပေါက်ဖြစ်တော့တကြီးခိတ်ကုံဆုံးသွားသည်နောက်ဆုံးလက်ကျန်တကြီးလည်းတိတ်ဆုံးသွားသလိုထွန်းကြံ၏ဖခင်လည်းလူကြီးယောဂနှင့်တိတ်ဆုံးသွားခဲ့သည်ထွန်းကြံလည်းဖခင်တိတ်ဆုံးသွားပြီးဖခင်ကင်ခဲ့အသုံးပြုခဲ့သည့်မုံဆိုးသုံးဆောင်များလက်ဆင့်ကမ်းရရှိခဲ့သည်ထွန်းကြိုင်ကမိုးဆိုးအလုပ်ကိုလုပ်၍တားကောင်များကိုလက်မတွန့်ပဲတပ်ဖြန့်ဝန်းသည်ဟုပြောလျင်မိသူမှအံ့ဩလိမ့်မည်မဟုတ်ဇနီးဖြစ်သူမအေးမြကမိမသားဖြစ်၍တားကောင်များကိုတပ်ဖြန့်ဝန်းလိမ့်မည်မဟုတ်ဟုထင်လျင်မှားပေလိမ့်မည်မအေးမြကယောက်ျားဖြစ်သူထွန်းကြိုင်ထပ်ပင်လက်ရဲစက်ရဲတပ်ဖြန့်ဝန်းသူဖြစ်သည်ငါးဖမ်း၍အရှင်ရလာလျင်ထုတ်တွေ့လျင်ထုတ်ဓာတ်တွေ့လျင်ဓာတ်ခေါင်းကိုထုတပ်ဖြစ်သည်တောထဲမှတားကောင်ငယ်များအရှင်တိုင်းပါလာလျင်မအေးမြလက်ထဲရောက်သည်နှင့်တပ်ပြီးသားဖြစ်တော်သည်တားကောင်ကလေးစားများကိုသွေးတန်ရဲရဲနှင့်ချက်ပြုတ်စားဝင်းတောက်သူဖြစ်သည်။နေရောမရပါတတဝါတို့၏အသက်ကိုတက်ရန်ဝင်မလေးသူများဖြစ်သည်။အိမ်တော်သက်3နှစ်ရောက်နေပြီးသားသမီးတစ်ယောက်မှမရသေး။သားသမီးယူခြင်းမဟုတ်လိုချင်ပါလေသားသမီးမရခြင်းဖြစ်ပါတယ်။အေးမြမင်းကိုမြစ်ထွက်အောင်မလား။ရှင်မဲသွားမလို့လဲ။ကျုပ်ညနေမှကုန်သွားပြမလို့စိတ်ကူးထားတယ်။ငါမနှက်စောစောထွက်မလားလို့မရန်ဖြစ်ဖြစ်ငပနော်ဖြစ်ဖြစ်ရရင်2ကောင်လောက်ချန်လာခဲ့အောင်မယောင်းပြင်းနဲ့ယူစည်းစိတ်မရှိတော့ဘူးမကျူတို့ခြံထဲမှာသွားတောက်ကူးထားလိုက်။ထုံးကြရန်နောက်နေတောထွက်ရန်ပစ္စည်းလက်နက်များပြင်ဆင်ရင်ဇနီးဖြစ်သူအားမှားနေသည်သူတောထွက်သွားလည်းရင်ငါမိဖုတ်ကငပိရည်နှင့်ချက်ပြီးငရုတ်သီးစိမ့်ဖြုတ်ကယူသွားလေရှိသည်ဘာအသားငါမှမလို့တောထဲကစားရရသောတည်တည်တရွက်နှူများကိုခူးဆွပြီးငပိရည်လင်းစားလျင်ဆန်၄လုံးချက်အသားလေးကုန်သည်2ရက်3ရက်ခန့်ကြာလေးရှိသည်တားကောင်ငယ်များဖမ်းမိလျင်အရေကုန်စုပ်ပြီးစားနှင့်နေကမိခင်ပြီးစားသည်တောထဲမှာရင်းနှင့်မနီးလျင်ရေမဆေးဖြစ်သည်ကများသည်မကြက်တစ်ချက်ပင်စားနိုင်သည်လင်ရောမရရောငါးဆိုလျင်မီးပေါ်ပြစ်တင်ပြီးမကြက်တစ်ချက်စားသည်တားကောင်ငယ်များရလာလျင်လည်းရေပင်မစေသွေးတန်ရဲခုတ်တစ်ပြီးချက်စားကြသည်ထိုကဲ့သို့သွေးသိမ်းရှိရှင်ချက်စားသည်ကရေဆေးပြီးချက်စားသည်ထက်အရသာပိုရှိသည်ဟုသူတို့ကထင်ကြသည်တရက်ညနေဘက်ကကိုထုံးကြိုင်ပြစ်ခတ်လာသောတောချက်နှစ်ကောင်ကိုချက်ပြုတ်စားတော့ပြီးလင်မယား2ယောက်လုံးည9နာရီခန့်အိပ်ယာဝင်ခဲ့ကြသည်ညတန်းကောင်လောင်ရောက်တော့မှအေးမြဗိုက်စာလာသည့်အတွက်အိပ်ယာထဲမှထလာသည်မိဖို့ထဲဝင်ပြီးထမင်းအိုးများဖွင့်ကြည့်သည်ထမင်းအိုးရောဟင်းအိုးပါပြောင်းစင်နေသည်ဆန်လေးဘူးချက်တောချက်ခက်ရွယ်ရွယ်နှစ်ကောင်အားလုံးကုန်သွားမှန်တတိရသွားသည်ဘိုက်တဲအောင်စားပြီးတကောင်ခန့်အရောက်မှပြန်အေး၍မရအောင်ဘိုက်ကစားလောင်နေသည်ဝါးထရမှာထိုးရသောကြက်တော်လှီးသည့်တအူးချိုလေးကိုတွေ့သွားသဖြင့်ဆွဲနှုတ်ယူလိုက်သည်အသွားပြက်ကတလက်မခွဲခန့်ရှိပြီးအရှိက8လက်မခန့်ရှိသည်ငါးများဘိုက်ခွဲရန်အတွက်မကြာခဏသွေးထား၍ဓားကထက်နေသည်ကြက်တော်လှီးတအူးချိုကိုယူပြီးအိတ်ခမ်းထဲဝင်လာခဲ့သည်ရာသီဥတုပူအိုက်သဖြင့်အပေါ်အင်းကြီးမဝဲပဲအိမ်မောကျနေသည်ထုံးကြိုင်အနီးကိုသွား၍ဒူးထောက်ထိုင်လိုက်သည်ထုံးကြိုင်ကပက်လက်ခြေပေးလက်ပြအိမ်မောကျနေသည်မအေးမြစိတ်ထဲမှထုံးကြိုင်ဘိုက်ထဲကဥခွေလိုက်လှုပ်လှုပ်ရှားရှားဖြစ်နေသောအသေးနှလုံးများကိုမျက်စိထဲမှမြင်နေသည်နှုတ်ခမ်းကိုပင်ရှာနှင့်တိမ့်ရက်လိုက်သေးသည်အသေးတွေဥတွေနှလုံးတွေစားရကြည့်သေးဟုစိတ်ကူးကဓာတ်နှင့်ဘိုက်ကိုချိန်ပြီးထိုးဆိုင်ချလိုက်သည်သွေးပူသားဖြစ်၍ထုံးကြိုင်အော်တန်ထွက်မလားထက်နေအောင်သွေးထားသောဓာတ်ဖြစ်သဖြင့်အပေါ်မှအောက်သို့ဆွဲချလိုက်သည်လက်ကိုအထဲသွင်းပြီးဆွဲထုတ်လိုက်သည်ထို့နောက်ပါလာသမျှမင်းရရှက်ရပါဇက်ထဲကိုထည့်ပြီးစားနေတော့သည်စားပြီးဘိုက်တွင်းသားသဖြင့်ဓာတ်ကိုဘေးချကအသက်ဝိညာဉ်ကင်းမဲ့နေပြီဖြစ်သောထုံးကြိုင်ပြီးမှပြစ်လှဲ၍အိတ်ချလိုက်တော့သည်ဘုံအင်းအာလာလာလာဟင်းကိုထုံးကြိုင်ပလက်အိတ်နေရကတစ်ဖက်ဆောင်အိတ်လိုက်စဉ်ခြေရောက်ကမအေးမြ၏ခါးဆောင်ကိုကန်မိသွားသဖြင့်နာကျင်မှုကြောင့်မအေးမြ
ဟောဟင်းညီညူရင်နိုးလာသည်ဟင်းကိုထွန်းကြိုင်ရှင်မသေးသေးဘူးလားဘေးဆောင်အနေထားနှင့်ပြက်အိပ်ပျော်နေသောလင်ဖြစ်သူထွန်းကြိုင်အားလှုပ်နှိုး၍မအေးမြမေးမြန်းနေသည်ဘာပြောတယ်ရှင်မသေးသေးဘူးလားလို့မေးတာငါဘာဖြစ်လို့သေးရမှာလဲရှင်းပိုက်ထဲကဦးတွေအသေးတွေကျုပ်စားပစ်လိုက်လို့ရှင်သေးပြီလေအဲ့ချင်းစိတ်ကြီးဆိုးနေသောထွန်းကြိုင်မျက်လုံးကျဲသွားသည်နင်ကငါ့ကိုတက်ပြီးဦးတွေစားလိုက်တယ်ဟုတ်လားဟုတ်တယ်ရှင်းပိုက်ကိုခွဲပြီးကလီစာတွေနှိုက်စားပြစ်တာမဟုတ်တာငါမသေးလို့အခုလိုစကားပြောလို့ရတာပေါ့ငါဖိုက်မှာဘာဓာတ်ထိုးရမှာမရှိဘူးဒါဆိုကျုပ်အိမ်မက်မက်နေတာဖြစ်မယ်အိမ်မက်ကလည်းတကယ်အတိုင်းပဲထင်နေတာညနေကတောချက်သားတွေနင်းကန်စားပြီးအစားတောက်ညံ့တဲ့စိတ်နဲ့မဟုတ်တရုပ်တွေမှတ်တာကဲပြန်အိတ်မုံမလင်းသေးဘူးခဏကြာတော့ထုံးချိုင်ဟောက်တန်ထွက်လာပေမဲ့မအေးမြပြန်အိတ်မပြောသေးသူ့ရဲ့အိမ်မက်လိုတကယ်လိုအဖြစ်ကိုပြန်စင်းစားနေမိသည်အသားငါးများကိုရေမဆေးပဲသွေးတန်ရဲချက်ပြုတ်စားတော့နေ၍အော်နှလုံးသားစရာအိမ်မက်မျိုးမတ်သည်ဟုတွေးမိလိုက်သည်ဟုတ်ပါတယ်အခုခံစားမှုကတမျိုးကြီးတော့ချင်းချင်းတွေတက်လာတယ်လို့ထင်တယ်ဟုတ်လို့လားအေးမြရဟုတ်တာတော့တေးကြတဲ့လောက်ပဲထူးထူးဆန်းဆန်းအိမ်မက်ကရှင်းပိုက်ထဲကဦးတွေဖောက်စားတာမှတ်တယ်နောက်ပိုင်းသွေးစိမ့်တွေကိုရှာနဲ့မကြာခဏရက်မိတယ်ငါလည်းမစင်းစားတတ်တော့ဘူးမင်းပြောပုံဆိုပုံရမွေးလာမဲ့ကလေးကကောင်းမဲ့ပုံတော့မမြင်ဘူးတရဲဖြက်ရဲအကျန်းစားအတောက်စားကြမ်းမဲ့အကောင်ဖြစ်ဖို့များတယ်ဒါနဲ့မင်းပြောမှငါသတိရတယ်ကြာတော့ကြာပြီတစ်လလောက်ရှိပြီထင်တယ်ဟုတ်တယ်ပြီးခဲ့တဲ့အခေါက်ကအရှိအခေါက်တောထဲအမဲပြစ်ဖို့ဝင်သွားခဲ့တယ်တောထဲမှာ3ညအိတ်ကျသွားတယ်ငါလင်းစင်ထိုးပြီးတော့အိတ်တဲ့တပ်ပင်မှာတရဲတစ်ကောင်ရှိတယ်ငါအမဲပြစ်လို့ရတဲ့အကောင်ရဲ့အသားတွေစားနေပြီးနေလန်းထားတယ်ညနေပြန်သိမ်းပြီးလင်းစင်ပေါ်တင်ထားတယ်အသားတွေကတရဲခိုးစားလို့ခုံမရောလားပထမညမသိဘူးဒုတိယညမှသိတယ်ဒါနဲ့တရဲလားဘာလား6မှန်းတာပေါ့လာဖွတ်လို့ဗရက်လို့အကောင်တပ်ပင်ပေါ်ကိုတွေ့တက်ပြီးအားရပါရအသားကြောက်တွေကိုဆွဲစားနေတာတွေ့လိုက်ရတယ်တရိုးပေါ်လက်တင်ပြီးငိန်နေတာပေါ့ဒီကောင်လစ်လဲရောက်ကောဓာတ်နဲ့လဲမင်းကိုတစ်ချက်တည်းခုတ်ချပစ်လိုက်တယ်အဲ့ဒီသက်သွားခေါင်းပြတ်ထွက်သွားတယ်អော်လိုက်တဲ့အတန်ကြီးကတောကြီးတောင်တုံသွားတယ်လို့ခံစားလိုက်ရတယ်ငါခုတ်လိုက်တဲ့ဖွတ်လို့အကောင်ကြီးអော်ရင်ဘယ်လောက်အတန်ကျဲနိုင်မှာမှုလို့လဲအခုတောကြီးကိုဟင်းသွားတဲ့အတန်ကြီးနဲ့អော်ရင်ခေါင်းပြတ်သွားတဲ့အကောင်တပ်ပင်ပေါ်ကပြုတ်ကျသွားတယ်ညရောက်တော့ငါအိပ်ပျော်ကာသားပဲရှိသေးတယ်မင်းငါ့ကိုဓာတ်နဲ့ခုတ်တယ်ငါမင်းနောက်ကိုလိုက်ခဲ့မယ်ငါတလိษံအသားစားရတာအားမရဘူးလူသားပါစားကျင်တယ်မင်းနဲ့ငါလိုက်ခဲ့မယ်ဆိုတဲ့အတန်ကြားရတယ်အဲ့ဒီအတန်ကတကယ်ကိုကြားတာလားအိမ်မလားတော့မသိဘူးတည်တည်ကြကြကိုကြားလိုက်တာနောက်ပိုင်းဘာထူးခြားမှုမှမရှိလို့ငါပြန်မပြောမိတာဒီတိုင်းဆိုရှင့်အသက်နှလုံးထုတ်ပြီးစားတယ်ဆိုတဲ့ညကကျုပ်ကိုတိရအောင်အိမ်မက်ပေးတာလားမသိဘူးနော်မင်းအိမ်မက်မှတ်တဲ့ရပိုင်းနဲ့ငါတောထဲမှာမှတ်တဲ့အိမ်မက်ကတိတ်မှမကွာတာသူလိုက်လာတာတိအောင်အိမ်မက်ပေးတာဖြစ်မယ်မင်းပြောပုံရဆိုအဲ့ဒီတရေကောင်မင်းဖိုက်ထဲဝင်စားတာများလားကွာကျုပ်လည်းမပြောတတ်တော့ပါဘူးမနေ့ရောက်မှရွာထဲကဒေါ်လုံးတင်ကိုသွားပြရမယ်ကောင်းတယ်သွားပြဒါမှမင်းကိုဝင်ရမရသိမယ်ရွာလယ်မှာနေသောဒေါ်လုံးတင်ကသူတို့တရွာလုံးအားကိုးနေရသောဝင်းဆွဲသည်ဖြစ်သည်ရွာထဲကကလေးနှင့်အသက်20အစိတ်ရှိသူအလုံးနီးပါးဒေါ်လုံးတင်မွေးပေးခဲ့သူများဖြစ်သည်အသက်က65နှစ်ရှိပြီးအသက်30ကျော်အရွယ်ကလေးကဝင်းဆွဲသည်လှုပ်ရှားလာခြင်းဖြစ်သည်ကိုဝင်ရှိမရှိကောင်းစွာစစ်ပေးနိုင်သည်ထို့ကြောင့်မအေးမြမနက်စာချက်ပြုတ်စားတော့ပြီးဒေါ်လုံးတင်အိမ်သို့ရောက်သွားသည်ဒေါ်လုံးတင်ကတိလူသမျှမေးသည်ညီတို့ကတီလဲတီချင်းသေးနားမလဲပါမလဲနဲ့လှုပ်ချလာတယ်ဘာဖြစ်လို့လဲတော်ကြီးရဲ့ထမင်းတွင်တနေတပိုးစားလာတော့ငါဘိုက်ကိုစမ်းသက်ရတာခတ်တာပေါ့ဒါပေမဲ့စိတ်မပူပါနဲ့ငါအလုတ်သက်အတွေ့အကြုံရအခက်ခဲတော့မရှိပါဘူးဒေါ်လုံးတင်လည်းမအေးမြအားတိလူသမျှမေးမြန်းသည်စမ်းသပ်မှုတွေလုပ်သည်တိတိကျကျစဉ်းစားသည်ညီကိုဝင်ရှိနေတာသိချပြီး2လလောက်ရှိပြီတေချာအောင်တစ်ပတ်လောက်နေလာခဲ့ဘာမှစားမလာနဲ့စားပြီးပြီဆိုရင်လည်း3-4နာရီလောက်ချပြီးငါစီလာခဲ့အကြအတေချာပြောပေးမယ်ဟုတ်ကဲ့တော်ကြီးကလေးရပြီဆိုတာကိုကိုထုံးညိုင်သိအောင်ပြန်ပြောလိုက်အောင်မယ်3နှစ်လောက်အိမ်တော်သက်ရှိပြီးအခုမှကလေးရတယ်ဆိုတော့ညီယောက်ျားဝမ်းသာနေတော့မှာပဲမအေးမြဘာမှပြန်မပြောတော့ပဲပြုံးပြပြီးဒေါ်လုံးတင်အိမ်မှာပြန်ခဲ့သည်ထို့နောက်ကလေးရပြီဟုသိရ၍ဝမ်းသာကြတော့လည်းမအေးမြချင်းချင်းတက်မှုကြောင့်2ယောက်လုံးစိတ်ညစ်နေသည်သားစိန်5စိန်စားလိုခြင်းအမဲကလီစာဆိုအစိမ့်လိုက်စားလိုခြင်းနှင့်နေ့စဉ်နှင့်အများဖြစ်ပေါ်နေသည်ကိုထုံးကြရဲ့အတွက်ထမင်းချက်ပြီးတဲ့နှင့်သူ့အတွက်အိုးတစ်လုံးနှင့်ကလီစာများအသားများအိုးထဲထည့်ပြီးမီးပိုပေါ်တင်သည်ယေရှုသည်နှင့်မီးပိုပေါ်မှချကာပူပူလောင်လောင်အတိုင်းနှိုက်ယူစားတော့တော်သည်တရေကမ်းမဟုတ်တယေရှုသည်နှင့်ချပြီးစားခြင်းဖြစ်သည်အသားငါးများအစိမ့်နှံ့ပေမပြောက်သေးထိုသတင်းကိုရွာသားများတစ်ယောက်စားနှစ်ယောက်စားကြားရမှတရားလုံးသတင်းပြန့်ကုန်တော့တယ်တရဲလေးမွေးမှလားဘလူးလေးမွေးမှဖြစ်နိုင်တယ်။ဘာပဲမွေးအရှင်ထားလို့မဖြစ်ဘူး။သူ့အဖေနဲ့အမေကိုမစားပဲတရားလုံးကိုစားကုန်မှဖြစ်။မင်းတို့ကလည်းတေချာတည်သေးတာမဟုတ်ပဲထင်ကြီးနဲ့ရှောက်ပြောမနေနဲ့။ထွန်းကြိုင်တို့လင်မယားကြားသွားရင်စိတ်မကောင်းဖြစ်နေကြအောင်ပဲ။ကျုပ်တို့ကြားတဲ့သတင်းကတော့တေချာတလောက်ပဲ
အခုဆိုအေးမြရဲ့ဘိုက်ကလေးလာတဲ့ဝင်နေပြီနောက်လေးလာကျော်လောက်ဆိုအဖြေသိရမှာပဲအေးပါကွာမွေးပြီးတော့တေးကြရင်လဲတို့လူကြီးတွေတိုင်ပင်ဆုံးဖြတ်ပါမယ်မင်းတို့ဘာမှပူမနေနဲ့နဲ့ပတ်သက်ပြီးရွာသားများစုယုံဖြစ်နေသည်လူကြီးများကနှစ်သိပ်ပေးမှုမှစကားဖြတ်ကြသည်ထိုကိစ္စအကျယ်ကျယ်ဖြစ်ရသည့်အကြောင်းရင်းကလည်းဒေါ်လုံးတင်စနက်ပါသည်ဒေါ်လုံးတင်လေးကပြည့်သည့်ရက်ပိုင်းကဘိုက်ကိုသွားဆန်းတက်ခိုင်းခဲ့သည်ဟဲ့အေးမြဘာထူးကြလို့ရောက်လာတာလဲထူးကြတဲ့ဒေါ်ကြီးညညဆိုဘိုက်ကိုစောက်ကန်တယ်လို့ခံစားနေရတယ်တစ်ချက်ရင်နဲ့အောင်သွားတယ်ကျမအစားတောက်စားတော့လဲချက်ပြုတ်စားတောက်တာတွေစားလို့မဝင်ဘူးသားစိမ်းငါးစိမ်းတွေပဲမယုံမရှာစားမိနေတယ်ညီမွေးလာမယ်ခလေးကတော့ဘာဖြစ်မယ်ညာဖြစ်မယ်ထင်ကြီးမပေးပါဘူးဒါပေမဲ့မွေးလာတဲ့ခလေးကစိတ်ချမ်းကိုယ်ချမ်းထူးထူးခြားခြားဖြစ်မှာအသေးကြပဲကျမရှင်းမိမယ်ဘလူးတရေလေးများမွေးနိုင်သလားမွေးဘူးတဲ့လူရောရှိလားငါအတွေ့အကြုံရတော့ခန္ဓာကိုယ်ချို့တဲ့သူတွေလူကြောက်လေးတွေမွေးပေးခဲ့ဘူးတယ်ဘလူးတရေဆိုတာမျိုးတော့မမွေးပေးဘူးအနီးနားရွာမှာလည်းမွေးပူးတယ်လို့မကြားမိဘူးဒါဆိုကျမမှထူးထူးခြားခြားဖြစ်လာတာပေါ့ဟဲ့မွေးမှမမွေးရသေးတာဘာမွေးမယ်ပဲသိပါမလဲဘာမှတွေးပြီးစိတ်ပူမနေနဲ့မကောင်းမှုထင်ပြီးကောင်းမွန်လေးလည်းမွေးနိုင်တာပဲဒေါ်ကြီးလုံးနဲ့အားပေးပြောနေတာသိပါတယ်ကျမနဲ့ကိုထိုးညိုင်တို့ကတော့ဆူဆူဝါးဝါးတွေပဲတွေးထားတယ်မအေးမြထိုးကဲသူပြောပြီးဒေါ်လုံးနဲ့အိမ်ကပြန်ခဲ့သည်ဒေါ်လုံးတင်ကလည်းဘိုက်ကိုဆန်းတက်ပြီးကလေးကရိုးရိုးကလေးမဖြစ်နိုင်မှသိပြီးဖြစ်သည်ဒေါ်လုံးတင်ကသူ့စမ်းသပ်တွေ့ရှိမှုကိုမအေးမြပြန်သွားပြီးမိသားစုကိုပြောပြခဲ့သည်သူတို့မှတဆင့်ရွာထဲပြန်သွားခြင်းဖြစ်ရသည်ကလေးမီးမဖွားခင်အကြိုညဖြစ်သည်ထိုညမှာထူးဆန်း၍ကြောက်မက်စရာအိမ်မက်ကိုထွန်းကြိုင်တို့လင်မယားနှစ်ယောက်လုံးမှတ်သည်ဟေးထွန်းကြိုင်ငါမင်းမိမဘိုက်ထဲနေရတာဘိုက်စာနေပြီးမင်းမိမရဲ့ဦးတွေကိုငါစားကျင်တာပါဇက်ကိုရားနေတာပဲဒါပေမဲ့ငါဘိုက်ထဲကထွက်ပြီးမြမင်းရောမင်းမိမရောရွာသားတွေရောငါတယောက်ပြီးတယောက်စားတော့မယ်ငါတက်နိုင်သမျှတီးခံပြီးစောက်အောင်မယ်မနှက်ဖြန်ညငါလူလောကထဲရောက်လာခဲ့မယ်ဟာဘလူးလိုတရဲလိုအကောင်ကြီးကထွန်းကြိုင်ကိုနှိုးပြီးပြောတယ်လို့ထိုစကားများကိုမအေးမြကလည်းအိမ်မက်ထဲကလိုအပြင်ကလိုကြားရသည်ဟုဆိုလာသည်နှစ်ယောက်သားလန်နိုးလာကြသည်ကြောက်လိုက်တာကိုထုံးကြိုင်ရဲ့အိမ်မက်ကြီးကရိုးရှင်းလွန်အားကြီးတယ်တကယ်တရဲလာပြောတယ်လို့ပဲခလီမွေးလာရင်ဘယ်လိုလုပ်မလဲငါကြံပါမယ်မနှက်မအခုတကောင်ကြော်ရုံရှိသေးတယ်မင်းပြန်အိတ်လိုက်ရှင်ကရောငါမအိတ်သေးဘူးထိုင်ဆောက်နေမယ်ထိုးရင်မင်းကိုနှိုးမယ်ကျမလည်းကြောက်တယ်ဘာပဲဖြစ်ဖြစ်စိတ်ချလက်ချတာအိတ်ပါလူဆိုတာတေမျိုးကြီးပါပဲတခါပဲတေရမှာသူတက်လို့ပဲတေကိုဟာကိုတေတခါတော့တေကြရမှာပဲတေချိန်မတန်သေးပဲမတေချင်လို့ပါကဲစိတ်ချလက်ချအိတ်ကိုမအိတ်ပဲနေမယ်မအေးမြလည်းလင်ဖြစ်သူမအိတ်ပဲနေပြီဆို၍စိတ်အေးသွားကအိတ်ပြောင်းအိတ်လိုက်တော့သည်ညနေ9 နာရီခန့်မအေးမြကလေးမွေးသည်ကလေးမွေးရင်မအေးမြနာကျင်သဖြင့်အော်တန်မဟုတ်လက်တဲ့အဖွားကြီးဒေါ်လုံးတင်ကြောက်လက်နဲ့အော်တန်ဖြစ်သည်ဒေါ်ကြီးဘာထူးလို့လဲမသိချင်မှနဲ့မကြည့်ချင်မှနဲ့ညီကျန်းမာနဲ့မွေးပြီပဲနေကောင်းအောင်ဂရုစိုက်ကျမတို့ထင်တဲ့အတိုင်းမဟုတ်လားပြောသမ်းပါကျမအတွက်မထူးဆန်းတော့ပါဘူးအေးဟုတ်တယ်ငါထုံးကြံကိုမွေးပြီးတဲ့အကြောင်းပြောရအောင်မယ်ကလေးကိုအနီးဖြင့်ပတ်၍မအေးမြနဲ့ခတ်ဝဲမှချထားပြီးအခန်းပြင်ထွက်ခဲ့သည်အပြင်မှာယောက်ျားလေး9 ယောက်ရှိနေသည်ဒေါ်ကြီးမွေးပြီးပြီလားကျုပ်ထွင်တဲ့အတိုင်းပဲမဟုတ်လားအေးဟုတ်တယ်ငါတော့မပြရဲဘူးမင်းကိုယ်တိုင်ဝင်ကြည့်ကိုထုံးကြံအခန်းထဲဝင်သွားသည်မအေးမြကမျက်လုံးမိတ်ပြီးမိနေသဖြင့်အတန်မပြူတော့ပဲကလေးအနီးနားသွားပြီးအသေးချာကြည့်လိုက်သည်မမွေးချင်းကလေးများကမျက်လုံးမပွင့်သွားမပေါက်သေးတော့လေယခုသူတို့မွေးခဲ့သည့်သားလေးကမျက်လုံးနှလုံးပြူးထွက်နေသည်ပါဇက်ကဟပြီးသွားများစုံကြည့်အောင်ပေါက်နေသည်ရိုးသွားတွေထွက်စံသည့်တလုံးစာခန့်ပိုထွက်နေပြီးရှေ့သို့ငေါထွက်နေသောတက်ဆွဲလေးချောင်းကိုပါမြင်လိုက်ရသည်ထို့ကြောင့်ကြတွေးတော့စဉ်းစားမနေပဲကလေးကိုပွေ့ချီပြီးအပြင်သို့ခေါ်ထုတ်ခဲ့သည်အိုင်နေသူများကသူ့ထံထလာကဝိုင်းကြည့်ကြသည်ဟုတ်တယ်ဒါဘလူးလေးပဲဟေ့သူ့မိကြားသွားမယ်စကားကိုတိုးတိုးပြောကဲဘလို့လဲထုံးကြိုင်ဦးလေးညွန့်တို့ဦးစိန်မောင်တို့ဆုံးဖြတ်ပါကျွန်တော်ဘာမှမကန့်ကွက်ပါဘူးကဲဒါဆိုလာကွာရွာပြင်သွားကြမယ်မောင်ဟောင်ခင်ကိစ္စပြီးမှအေးမယ်ကျော်သိမ့်မင်းရွာထဲသွားလှတံကိုပစ္စည်းအစုံလင်းနဲ့ရွာပြင်ကိုလိုက်ခဲ့ဖို့ပြောမင်းလည်းပေါတူးတက်လက်ပါအောင်ယူခဲ့မြန်သွားကျော်သိမ့်ဆိုတော့လူငယ်ရွာထဲကထွက်သွားသလိုဦးစိန်မောင်ဦးဆောင်ပြီးထုံးကြိုင်တို့လူစုရွာပြင်သို့ထွက်လာခဲ့ကြသည်အချိန်က6 နာရီခန့်ရှိပြီးမကြခင်နေဝင်တော့မီသူတို့ရွာပြင်ရောက်ပြီးမကြခင်လှတံနှင့်ကျော်သိန်းတို့ရောက်ချလာသည်လှတံကရွာမှာအမဲပေါ်ခြင်းဝက်တက်ခြင်းတို့ကိုတာဝန်ယူလုပ်ကင်ပေးသူဖြစ်သည်သူနှင့်အတူလက်ဆွဲတော်တကောက်ကြီးလည်းပါလာသည်ကျော်သိန်းကပေါတူးတက်လက်ပါလာသည်ဘာလို့မလို့လဲဦးစိန်မောင်မင်းကိုခိုင်းကြရှိလို့လာငါပြောပြမယ်ဦးစိန်မောင်စကားဆုံးသည်နှင့်ကျုပ်ကိုနွားလာကျွဲလာဝက်လာတကောင်ကောင်တက်ပေးရမယ်ထင်တာဝေကင်းစားကလေးကိုတက်ပေးရမယ်တဲ့လူသက်မှုနဲ့အဖမ်းခံရအောင်မယ်ဟဲ့ကောင်လှတံမင်းအပေါက်ပိတ်ထားမ
မင်းခုတ်မှလားမခုတ်ဘူးလားစိတ်မဆိုးပါနဲ့ဦးစိန်မောင်ရလာကားစားတာပါပေးကလေးတစ်ချက်ပဲမြေမမာပေါ်မှာကလေးကိုထွေးရသောအဝတ်များနဲ့အတူအသားရချပေးလိုက်သည်ကဲကွာလှတန်ကသူ၏အမဲပေါ်ရာတကောက်ကြီးနှင့်ကလေးဟုထင်ရသောအရာပေါ်သို့အာကုန်လွှဲ၍ခုတ်ချလိုက်သည်ဘုတ်ဟင်းဟာတိကနေပြတ်သွားရမည်ဟုထင်ထားကြပေမဲ့ရာဘာတုံးကိုခုတ်တကဲ့သို့ဓားကအပေါ်သို့ပြန်ခုန်တက်လာသည်ကဲကွာဘုတ်ဘုတ်ဓားချက်ပေါင်းများစွာခုတ်ပေမဲ့ကလေးပေါက်စာလေးကဘာမှမဖြစ်သူတို့စိုးရင်ကြောက်လန့်လာသည်မှောင်တင်နှင့်ရုတ်တရက်ဘလူးတရေတကောင်ပြောင်းသွားမှစိုးရင်နေကြသည်ထိုချိန်ဦးလေးညွန့်ကတစ်ကိုင်းချောင်းများကိုစုပုံပြီးမိရှို့နေသည်နွေရာသီဖြစ်သဖြင့်ဟုံးကနဲ့မီးတောက်ကကြီးလာသည်ထုံးကြိုင်ကကလေးအထုပ်ကလေးကိုကောက်ချပြီးမီးပုံနဲ့ပြစ်ချလိုက်သည်မီးပုံထဲမှာတော့လင်ကောက်ဝဲနေသည်ကိုတွေ့ကြရသည်ထိုအခါမီးလောင်ပြကြတော့မည်ဟုယုံကြည်နေကြသည်ဟာငါ့ကိုတတ်လို့တေးမဲ့ထင်နေတာလားမီးလောင်ထား၍တော့လင်ကောက်ဝဲနေသည်လှတန်ကလက်လှမ်း၍မိလောက်သောနေရာမှရက်ကဓာကောက်နှင့်အားရပါရခုတ်ချလိုက်သည်ဒီတစ်ခါတော့တစ်တီးရောက်တရုံးကိုခုတ်လိုက်တဲ့ကဲ့သို့တိကနေပြတ်သွားသည်ဘလူးပေါက်တော့တသားတီဖြစ်သွားပြီဘလို့လုံးမလဲကြော်သိမ့်ကျင်းနဲ့ချင်းတူးကွာကျင်းနဲ့ချင်းတော့ဘာလို့မလို့လဲဦးလေးရတချင်းနဲ့တူးရင်မရဘူးလားဟေ့ကောင်တူးမှသာတူးကွာတချင်းကိုတစ်ပိုင်းစီခွဲထည့်ရမယ်ဟာကြည်စမ်းမအောင်ငါပြောတာတော့နောက်ကျနေသေးတယ်မင်းကလေးတွေကိုကြည့်လိုက်စမ်းပြန်ဆက်သွားပြီလှတယ်လုံအောင်လှတယ်လဲတွတ်လက်ထပ်ပိုင်းလိုက်တယ်နှစ်ပိုင်းပြတ်သွားပြန်တယ်နှစ်ပိုင်းပြတ်သွားပြီမဲ့သွေးတစ်စက်မှမထွက်ဘူးကွသွေးမရှိရင်ဒီကောင်အသက်ရှင်နိုင်ပါမလားဟေးလှတယ်မင်းတောင်မမလိုက်နဲ့ဒါမှအပိုင်းတစ်ခုကြာဓာတ်ခံနေလို့ဆက်မရမှာထိုချိန်ကြော်သိန်းကပေါက်တူးဖြစ်အပိုင်းတစ်ပိုင်းကိုယူပြီးကျင်းနဲ့ထည့်မြုပ်လိုက်သည်အပေါ်မှာမြေကြီးများဖုံးကဖိသိပ်လိုက်သည်အားလုံးပြီးတော့ရွာသို့ပြန်လာခဲ့ကြသည်အချိန်ကမှောင်စားပြုနေပြီထွန်းကြိုင်အိမ်ပြန်ရောက်တော့အိမ်မှာဒေါ်လုံးတင်နဲ့ရွာထဲကအတော်ကြီး၃ယောက်ရှိနေကြသည်ဘလို့လုပ်ခဲ့ကြတယ်လဲထွန်းကြိုင်ကအချင်းချင်းပြီးပြောပြလိုက်တယ်စိတ်တော့မကောင်းပါဘူးဒီလိုမလုပ်ပြန်ရင်လည်းအရွယ်လေးရောက်လာရင်ရွာကိုရန်ပြုမှဆိုရတယ်ဒီကောင်အရွယ်ရောက်ဖို့တိတ်ဆောက်ရမယ်မထင်ဘူးရက်ပိုင်းအတွင်းကြီးထွားလာဖို့တေးကြသလောက်ပဲကဲအနေရမရှိတော့ဘူးဆိုတော့မှဒေါ်လေးတို့အိမ်ပြန်တော့မယ်အိမ်မြကစောမှအိပ်ပျော်သွားတယ်ငါထမင်းဦးတစ်လုံးနဲ့ဟင်းကားတစ်ခွက်ချက်ထားခဲ့တယ်ကျေးဇူးပါဒေါ်လုံးတင်အိမ်ပေါ်မှာဒေါ်လုံးတင်တို့ဆင်းသွားသည်နှင့်ရေချိုးရန်ခြံတောက်ကရေတွင်းရှိရသို့ထွက်ခဲ့သည်ထို့နောက်ရေကိုအားရပါရခတ်ချိုးနေလိုက်တော့တယ်ထွန်းကြိုင်တယောက်တပတ်ခန့်ကြာဆက်ဆက်ဆူဆူတိကျင်သည်ဖြစ်ပေါ်လာသဖြင့်ပေါက်တူးတလက်ယူကဘလူးပေါက်ကလေးမြုပ်နှံထားရသို့ထွက်ခဲ့သည်ကျင်းတချင်းနှင့်တချင်းဆယ်ပေခန့်กว่าသည်မြေတူးထားသဖြင့်ပွားရောင်နေသောမြေကျင်းတချင်းကိုအားနှဲငယ်စိုက်ပြီးအပေါ်သို့တူးထုတ်လိုက်သည်အတော်နက်နက်ရောက်သည့်အထိတူးထုတ်လိုက်သည့်မြေပွားကုန်၍မြေမှာပင်တူးမိနေသည်ထိုနေ့ကမြုပ်နှံထားသည့်ဘလူးလေးနှင့်တူတာဆို၍ဘာမှမတွေ့တည်တည်ချာချာမြေကြီးများကိုရက်ကြည့်သည်ပေါက်တူးနှင့်အဖန်ဖန်ရက်ကြည့်သည်မတွေ့တို့ကြောင့်မြေကြီးကဲများကိုကျင်းထဲပြန်ရက်ချလိုက်သည်နောက်တစ်ချင်းကိုတူးပြန်သည်ဖြည်းဖြည်းချင်းတူးသည်မြေမှာရှိရာသို့ပင်ရောက်သွားသည်ဘလူးလေး၏အပိုင်းနှစ်ခုလုံးပျောက်ချင်းမလှပျောက်သွားခဲ့ပြီမြေကြီးနှစ်ချင်းဆယ်ပေခန့်ခွာပြီးမြုပ်ထားပါလေရခန္ဓာကိုယ်နှစ်ပိုင်းမြေကဲသို့ဆက်ပြီးမြေသို့ပျောက်သွားသည်ကိုမတွေးတတ်တော့ထုံးကြိုင်ချင်းနှစ်ချင်းလုံးပြန်ဖို့ပြီးသည်နှင့်ရွာလူကြီးဦးစိန်မောင်အိမ်သို့တခါတည်းလာခဲ့သည်ဦးစိန်မောင်၏အခြေအနေကတော့ထူးနေပြီဘာတွေဆက်ဖြစ်အောင်လည်းမသိဘူးဟာဘာတွေ့လို့တော့ကွကျွန်တော်တို့ချင်းနှစ်ချင်းတူပြီးတပိုင်းစီထက်မြုပ်ခဲ့တယ်ဘလူးလေးအခုချင်းထဲမှာမရှိတော့ဘူးမင်းကဘလို့လုပ်သိတာလဲကျွန်တော်စိတ်ထဲမတင်ကဖြစ်လာလို့ချင်းနှစ်ချင်းလုံးသွားတူးကြည့်တာဘာတွေ့လဲဘာအပိုင်းစားမှချင်းထဲမရှိတော့ဘူးတေးသေးချာချာရောကြည့်ရလားဟာမြေကြီးကဲတွေအမှုတ်တောင်ဖြစ်ကုန်ပြီဒါဆိုပေါ့ပေါ့ဆဆနေလို့မဖြစ်တော့ဘူးဒီကောင်တို့ရွာထဲဝင်ပြီးတောင်းညံ့မှစိုးရတယ်ဘယ်နေ့တည်းကပျောက်သွားလဲမသိဘူးအခုထိတော့တခြားထူးကြတာဘာမှမကြားရသေးဘူးဆက်မယ်ဆိုငါတို့မြေကြီးမြုပ်ပြီးပြန်တဲ့ညာဘက်မှာဆက်ပြီးထွက်သွားတာဖြစ်မယ်အခြားကိုထွက်သွားတာများလားမသိဘူးစဉ်းတော့စဉ်းစားရပဲတို့မြေမြုပ်တာဘယ်လောက်ကြာပြီလဲဒီနေ့ဆို9ရက်ရှိပြီဒီ9ရက်အတွင်းဒီကောင်ဘယ်ရောက်သွားလဲတခြားရွာတွေဘက်ကိုထွက်သွားပြီလားပဲဒါဆိုလဲကောင်းတာပေါ့ဘလူးအနေရဲ့စိုးရိမ်စရာမရှိတော့ဘူးအေးတတိတော့မလို့စင်နဲ့အမြဲနားဆွင့်တာထို့နောက်ထုံးကြိုင်တဲ့ဦးစိန်မောင်ကိုနှုတ်ဆက်ပြီးအိမ်သို့ပြန်လာခဲ့သည်မအေးမြလည်းတားတယောက်ကိုဝင်ရစဉ်ကတည်းကတားစိန်ငါးစိန်စားလာခဲ့ပေမဲ့ထိုအစိမ့်တရဲလေးကိုမွေးပြီးနောက်ပိုင်းသွေးညီနှံကိုခံနိုင်စွမ်းမရှိတော့တားစိန်ငါးစိန်စားသည်ဟုတွေးမိလိုက်တဲ့အန်ကျင်အော့ကျင်စိတ်များတဖွာဖွာဖြစ်ပေါ်လာသည်ရက်ကြလာတော့ကျင်သားပြန်ရသွားသည်မိသည့်အသားမှရေးစင်အောင်မစေးပဲချက်ပြုတ်စားတော့ခြင်းမရှိတော့ကိုထုံးကြိုင်လည်းမဆိုးအလုပ်ကိုစွန့်ပြီးငါးရှာတစ်ခုတ်ခြင်းအလုပ်ကိုပြောင်းလုပ်ရန်ဆုံးဖြတ်ချက်ချလိုက်သည်ဘလူးလေးမွေးပြီးတပတ်ကျော်ကြာသည့်အထိထူးခြားခြင်းမရှိခဲ့ရာ15ရက်ခန့်အကြာကညင်စုရွာလေးမှာကန်ဆိုးမိုးမောင်ကြာရောက်ခဲ့တော်သည်ဦးစိန်မောင်ဟဲ့ခွေးနေနေပုတင်ဘာကိစ္စလဲချုပ်တို့ရွာထဲကိုအပြန်ရွာအထွက်မှာကိုထွန်းကြိုင်ပလက်ကြီးသေးနေတယ်ဟာထွန်းကြိုင်သေးနေတယ်ဟုတ်လား
ဟုတ်တယ်ဗျတေတာမှရိုးရိုးတေတာမဟုတ်ဘူးဘိုက်ကြီးဟောင်းလောင်းပွင့်နေတာဒါဆိုကျွဲခတ်ခံလိုက်ရတာလားနွားဝိခံရတာလားဦးတွေအခွေလိုက်ထွက်ကြနေမှာပေါ့ဘိုက်ဟောင်းလောင်းနဲ့ဘာဦးအခွေမှဘိုက်ထဲမှာမရှိတော့ဘူးဟေးဦးတွေမရှိတော့ဘူးဟုတ်လားဟုတ်တယ်တော့ကျမတို့လည်းမရဆက်ဆက်ဆူဆူအနီးကပ်ကြည့်မိလိုက်တာအခုဒီမျက်လုံးထဲကမထွက်သေးဘူးတောက်ဘဒုလက်ချက်များလဲတိမ့်ဆန်မင်းဦးလေးလေးညွန့်သွားခေါ်စမ်းဦးစိန်မောင်တားဖြစ်သူအားဦးလေးညွန့်ကိုသွားခေါ်ခိုင်းလိုက်သည်ကဲခွေးနီမင်းမိမကိုပြန်လှုပ်လိုက်တော့မင်းနေခဲ့ဦးထုံးချိုင်ကိစ္စစီစဉ်ရအောင်ဟုတ်ကဲ့ဦးလေးဟဲ့ပုတင်နင်အိမ်ပြန်ရင်တွေ့ရလူငါစီလှုပ်လိုက်စမ်းပြီးတော့အေးမြကိုလည်းသွားအကြောင်းကြားပေးရောအေးမြသွင်းသူတန်းသူနဲ့လင်မယားနှစ်ယောက်တည်းနေကြတာသူ့အမျိုးတွေကဘယ်မှရှိလဲမသိဘူးသူတို့ကညောင်လေးပေမြို့နယ်တဲရွာတရွာကပဲဘယ်ရွာကလဲတော့မသိဘူးမကြမီပါခင်ဦးစိန်မောင်တို့အိမ်မှာရွာသူရွာသားများဆူယုံဖြစ်နေသည်ထိုးကြိုင်အလောင်းကိုရွာပြမပြင်အခေါင်းသွင်းပြီးထားသည်အေးမြတို့အိမ်မှာနိုင်ရေးအတွက်စီစဉ်ကြသည်အားလုံးကသူတို့မွေးလိုက်သောဘလူးလေးကပြန်သက်စားသည်ဟုထင်ကြီးပေးပြောဆိုနေကြသည်အေးမြကတညာလုံးကိုနေသည်အချိန်ကတရွေ့ရွေ့ကုန်လာသည်မှောင်လာသည်ဦးစိန်မောင်တို့ဦးလေးညွန့်တို့အာသူဘအိမ်မှာညရီပေးရန်မအေးမြကတောင်းပန်ထားသည်အိမ်ရှိကလပ်ပြင်းအောက်မှာဖဲဝိုင်းနှောက်ဝိုင်းရာအသင့်ရှိနေသည်တောနယ်မှာနာရီဖြစ်သည်နှင့်ဖဲရိုက်စားသည့်လူများအရှူရှူရောက်ရှိလာကြသည်ကြေးကြီးကစားသူများကများကြသည်တကူးဖြစ်သဖြင့်ကိုင်းများရောင်းချပြီး၍မွေရှင်သူများနှင့်ဝါးများရောင်း၍လက်ထဲမွေရှင်သူများလာဆောင်ကြသည်အာတုဘ3ရက်ရှိသောထုံးကြိုင်အလောင်းကိုတင်ញိုင်းကုန်းမှမြေမြုပ်သည်အာတုဘမြေချပြီးနောက်ရွာလယ်ပိုင်းမှာတညာလုံးခွေးဥဒံများဆူညံနေသည်ဟုပြောကြသည်ရွာထိပ်ကင်းများရွာလယ်ကင်းများကလည်းအကောင်မမြင်ရပဲရွာထဲလျှောက်သွားနေသည့်ခြေသက်များကိုကြားရသည်ဟုပြောလာကြသည်ဒီဆုံးပြီးလေးညမြောက်ညမှာရွာလယ်ပိုင်းကကိုတန်းဝင်းတယောက်လေထဲကည7နာရီခန့်အိမ်ပြန်လာခဲ့သည်ကိုတန်းဝင်းကိုခွေးတွေကဝိုင်းဟောင်းနေခါတိုင်းရွာထဲအချိန်မတော်ပြန်လာပေမဲ့မြည်သည့်ခွေးကမှမဟောင်းယခုရွာထဲဝင်ကလေးကခွေးကြီးခွေးငယ်ဝိုင်းဟောင်းနေကြသည်ထို့ကြောင့်အိမ်ကိုခတ်တုတ်ပြန်လာခဲ့သည်သူ့နောက်ကတရရောက်လိုက်နာသလိုစိတ်ထဲမှာထင်နေသည်ထို့ကြောင့်အိမ်ရှိသို့အရောက်ခြံထဲတက်သွက်လှမ်းဝင်လိုက်သည်အမလီခြံဝမှာသူ့ရက်ထက်တပေခန့်မြင့်သည့်အကောင်ကြီးကရက်နေသည်ကိုမြင်တွေ့လိုက်ရသဖြင့်ကြောက်ကြောက်လန့်လန့်ထအော်လိုက်သည်ထိုအကောင်ကြီး၏လက်ကကိုတန်းဝင်း၏ဘိုက်ထဲဝင်သွားသည်လက်ပြန်နှိုက်လိုက်တော့သူ့လက်ထဲမှာဥတွေအခွေလိုက်ပါသွားသည်ထိုဥများကိုစားနေသည်ကိုတန်းဝင်းအတန်မထွက်နိုင်ပဲပက်လက်လန်ကျသွားသည်ထိုကောင်ကြီးကဥတွေနှလုံးတွေကိုထုတ်ယူပြီးစားနေသည်ဝမ်းတွင်းကလေးစားများကုန်သွားသည်နှင့်ခြံပြင်သို့ထွက်သွားတော့သည်9နိုင်ငံကြာတော့ထိုသတရင်ကအေးမြတို့နာရေးအိမ်သို့ရောက်လာခဲ့သည်မအေးမြတို့အိမ်မှာမအေးမြ၏ဆွေမျိုးများရောက်နေကြသည်အေးရွာမှဖြစ်သည်မအေးမြတယောက်နဖူးစာရွာလဲပြီးထွန်းကြိုင်နှင့်ဆုံမိခြင်းဖြစ်သည်ထို့ကြောင့်မိဘများသဘောမတူတဲ့၍အေးရွာသို့မပြန်ဖြစ်ပဲကညင်စုရွာမှာအခြေချနေထိုင်ခြင်းဖြစ်သည်ယခုရက်လဲပြီးမကြခင်အိမ်နှင့်ခြံကိုရောက်ပြီးအေးရွာသို့ပြန်လိုက်သွားရမယ်ဆုံးဖြတ်ပြီးလေပြီဟဲ့အေးမြအခုလူသက်ကလေးစားထုတ်စားနေတဲ့တရေလားဘလူးလားမသိတဲ့နာနာဘဝကောင်ဟာညီးနဲ့ပတ်သက်တယ်ဆိုရင်ညီးမှာတာဝန်ရှိတယ်။ကျမမှာတာဝန်ရှိတယ်ဆိုတာတော့သိတယ်ဒါပေမဲ့ကိုထွန်းကြိုင်ကသိပြီးကျမလည်းဘာမှမလုပ်တတ်ဘူး။ညီးကိုတာဝန်ယူခိုင်းတာမဟုတ်ဘူးတို့ရမှာအထက်လန်းဆရာကြီးဖိုးရှိုင်းဆိုတာရှိတယ်။သူ့မှာတားတပည့်တစ်ယောက်လည်းရှိသေးတယ်အခုလိုတစေတရေတွေကိုကောင်းကောင်းဆုံးမနိုင်တယ်နှင်ထုတ်နိုင်တယ်နင်ပြောပြလေဒါဆိုဒီရောကလူကြီးတွေခေါ်ပြီးတိုင်ပင်ကြည့်ရင်ကောင်းမယ်ထင်တယ်။ကောင်းတာပေါ့သူတို့အားကိုးလို့ဆရာကြီးကိုပြည့်စီခြင်းနင့်မောင်ကိုရွာပြန်ထည့်ပြီးလွတ်လိုက်ပေါ့အခုဦးလေးစိန်မောင်တို့လည်းမရှိဘူးဟိုဘက်နိုင်အိမ်ကိုရောက်နေကြတယ်သူတို့ဒီကိုရောက်လာရင်ပြောပြပေါ့ဒီညတော့ရောက်မှမထင်ဘူးမနှက်ဖြန်ရောက်လာတော့မှပြောပြမယ်ဆရာကြီးကိုပြင်ကျင်နေဆိုရင်ရွာကိုလိုက်ပို့ပေးခိုင်းလိုက်မယ်သူတို့ထင်သည့်အတိုင်းရွာသူကြီးများကိုသိန်းဝင်းအားသူဘက်မှာတညာလုံးစောင့်အိပ်ပေးကြသည်နောက်နေ့နေ့ခင်းမှရောက်လာကြသဖြင့်မအေးမြတ်ကဦးစိန်မောင်အားရှင်းပြသည်ဟာငါတူမကြီးကမနက်ထဲကလာခေါ်ခိုင်းလိုက်ရောပေါ့အခုမှဆိုပြန်ဖို့မလွယ်တော့ဘူးသွားကြရင်ဒီအချိန်ဟိုမှညအိပ်ပြီးမနက်စောစောထွက်လာရင်10နာရီလောက်ဆိုပြန်ရောက်မှာပေါ့ဆရာကြီးကိုပြင်လို့ရရင်တို့ရွာကန်ကောင်းတာပေါ့ဒီတိုင်းဆိုမကြခင်လူသေးအောင်မှာပဲအများကြီးမသေးခင်လက်ဦးမှုရယူမှာဖြစ်မယ်အေးမြနင်းမောင်ကိုထည့်လိုက်မယ်ဆိုရင်တို့ရွာကလူ2ယောက်ပါထည့်လိုက်မယ်ထည့်မှာပေါ့ဦးလေးရဲ့သူပါမဟိုမှညအိပ်လို့ဖြစ်မှာပေါ့ဆရာကြီးအိမ်မှာအိပ်လို့ရတယ်ကျွန်တော်တို့အိမ်မှာပဲအိပ်ပါညဘက်ဆရာကြီးကိုကြိုးပင့်ထားမယ်ဆရာကြီးကအစဉ်သင့်ရှိပါမလားဆရာကြီးမရှိတော့လဲသူ့တပည့်ရှိပါတယ်ကျွန်တော်နဲ့အရန်ရင်းနေတယ်ဆရာကြီးမရှိတော့လဲငါတူရဲ့တငယ်ချင်းကိုပဲပင့်လာတာပေါ့တို့ဖြင့်ဦးစိန်မောင်စီစဉ်ပေးမှုဖြင့်ရွာသား2ယောက်နှင့်မအေးမြဤမောင်တို့ကားလမ်းရှိရာသို့ဆက်လင်နေထွက်သွားကြသည်ဒုတိယမြောက်နေ့ကိုတန်းဝင်း၏ရုပ်ခန္ဓာကိုမေးချကြသည်တနေကုန်လွန်သည်သည့်အထိဆရာကြီးပင့်ရန်သွားကြသူတို့ပြန်ရောက်မလာကြဆရာကြီးခရီးလွန်နေလို့စောင့်နေကြလားမသိဘူးဆရာကြီးနဲ့အစဉ်သင့်တွေ့ရင်ပြန်လာမှသိကြတယ်ဒီအချိန်ပြန်ရောက်ပြီညနေမှများရောက်မလားမသိဘူးမျောရင်းဆောင်ရင်းနဲ့တဖြည်းဖြည်းအချိန်ကုန်လာသည်နှင့်နောက်နေ့
ကိုထုံးကြိုင်ရက်လေဖြစ်၍ဖုန်ကြီးဆွန့်ကပ်ရန်ချက်ပြုတ်နေကြသည်နနက်အာယုံဆုံးကပ်ပြီးရေသက်ချတရားနှာယူကြမည်ဖြစ်သည်ရွာထဲကတရားနာလာမိသူများကိုဝတ်သားအချိန်30နဲ့အာလူးအချိန်30ရောပြီးကျူးမွေးအခမ်းမည်ဖြစ်၍ဘေးအိမ်မှာဝတ်သားဟင်းချက်နေကြသည်အာလူးကိုစီများများနှင့်အနားများหนีရဲလာသည့်အထိကြော်ပြီးအိုးရဲဆယ်ထားသည်မနက်ကျွေးကနီးမှာအာလူးကြော်ထားသည့်များနှင့်ဝတ်သားဟင်းရောပြီးကျူးမွေးအခမ်းမည်ဖြစ်သည်မနက်3နာရီခန့်ဟင်းများကျက်သွားသည်မိဖို့တဲ့မိခင်များလျှော့လျက်မိအနှဲငယ်ဖြင့်ဝတ်သားအိုးကိုထားကအနီးမှဖျားခင်း၍ပစိုးချုံပြီးကိုး၍အိတ်နေကြတော့သည်နက်6နာရီဝန်းကျင်တရားနာပြီးဆွန့်ကပ်ပြီး2နာရီတတခန့်အိပ်၍ရသေးသည်အလုံးခေါင်းချသည်နှင့်အိမ်မောကြကုန်သည်ကိုကျော်စိုးကိုအေးတို့ထတော့ဖုန်းကြီးတွေကြွလာပြီးအေးထပြီးယူနီကိုတဲထားကိုမြန်မြန်လေးလောက်ကြကိုကျော်စိုးကဝတ်သားဟင်းအောက်ကမိလက်ကြံရှိသေးသောမိခဲများကိုဆွဲထုတ်ပြီးယူနီအိုးထဲ့ရန်မိကိုပြိုးလိုက်သည်မကြခင်မိဆွဲသွားသည့်ဓာန်အိုးတစ်လုံးရေပြည့်ပြီးတင်ထားလိုက်သည်သမင်းအိုးကလည်းမအိတ်ခင်ကလေးကချက်ပြီးပြီဖြစ်၍တောင်းများအတွင်ငှပြောရွက်များခန့်ကားထည့်ထားပြီးပြီဖြစ်သည်ဖုံးတော်ကြီးများတရားပွဲသိမ်းပြီးရေသက်ချတရားဟောနေသည်ကိုကျော်စိုးရော့ဟင်းကြိုက်တဲ့ဝတ်သားဟင်းတွေခတ်ထည့်ပြီးဖုံးကြီးဆွန့်ကတ်တော့မယ်အာလူမရောရသေးဘူးမဟုတ်လားဆွန့်ကတ်ပြီးမှနည်းနည်းချင်းရောပြီးဧခံမယ်အကောင်လုံးတစ်ခါတည်းမရောဘူးဟင်းဘာဖြစ်လို့လဲကိုကျော်စိုးစကားတပြောပြောနဲ့ဟင်းထည့်ရန်အိုးအဖုံဖွင့်လိုက်စဉ်ကိုကျော်စိုးမျက်လုံးပြူးပြီးအတန်ထွက်သွားရသည်အိုးထဲမှာဝတ်သားဟင်းတွေမရှိတော့ဘူးဟုတ်ရဲ့လားခမရတို့အိုးတွေဖလဲထည့်ထားမိလားကြည့်ပါဦးအားလုံးဟင်းအိုးများဓာတ်အိုးများလှန်လောရှာဖွေကြသည်ဟင်းနဲ့တူတာဘာမှမတွေ့အာလူးကြော်များချီရမပြတ်ရှိနေသည်ဘလို့ဖြစ်တာလဲည3နာရီကျော်မှဟင်းအိုးအဖုံးပိတ်ပြီးမီးလျှော့ပြီးတုံတုံလှဲလိုက်ကြတာဘာကောင်ဝင်စားသွားတာလဲလူတွေဘက်ဖောက်စားတဲ့ဘလူးကောင်ဝင်စားသွားတာနေမှာပေါ့အချိန်30ဝတ်သားသူတယောက်လဲကုန်ပါမလားကွာအပြန်တည်သွားသေးလားမှမသိတာမင်းကွာမဟုတ်တာပြောတော့မယ်ထိုတဲ့အိမ်ပေါ်ရောက်သွားပြီးမှအေးမြအောင်ဆင်းလာသည်ဝတ်သားဟင်းမရှိတော့ဘူးဆိုရင်ဘယ်လိုလုပ်ကြမလဲဖုန်ကြီးပွဲကအကြောင်းမဟုတ်ဘူးဝတ်သားဟင်းမပါပေမဲ့ကြက်သားငါးငဆုပ်အစိမ်းကြော်ဟင်းကားမျိုးလောက်ရှိသေးတယ်လူတွေကိုဧခံမှုအရေးကြီးတယ်အခုနေကြက်4-50ကောင်လောက်ရှာဝယ်ပြီးအမြန်ချက်ရမယ်ထင်တယ်အာလူးနဲ့ရောပြီးကျွေးလို့ရတယ်လူတွေကို8နာရီလောက်မှကျွေးမွေးတာပေါ့ငါတို့ရွာထဲသွားပြီးတင်လှလို့အိမ်မှာကြက်သွားဝယ်ခဲ့မယ်သူလာတော့ကြက်တော့ရှင်းပေးလိုက်ပေါ့ဟုတ်တယ်ကိုကျော်စိုးတို့ပဲဟင်းဖြစ်အောင်အမြန်စီစဉ်ကြဟုတ်လားအေးသွားတော့ဖုန်ကြီးဆုံးသားလို့ပြီးတော့မယ်ငါဟင်းအတွက်စီစဉ်လိုက်မယ်တို့ဖြင့်ဝတ်သားဟင်းများတရေစားသွားသည့်အတွက်ကြက်သားအမြန်စီစဉ်ကအာလူးနှင့်ရောပြီးလာသည့်အဲပရိသတ်များကိုဧခံကြသည်လာသည့်လူနှင့်ထမင်းဟင်းလုံလောက်ခဲ့သည်ဝတ်သားဟင်းတွင်တရေစားသွားသည့်တရင်ကလည်းရွာထဲဟိုးလေးတကြော်ကြော်ဖြစ်သွားသည်အာသူဘအိမ်မှာလူတွေတဖြည်းဖြည်းကုန်သွားသည်ထို့ကြောင့်ဧခံခြင်းကိုရပ်လိုက်ပြီးတိတ်ဆဲစရာရှိတာကိုတိတ်ဆဲကြသည်ကလပ်ဖြင်းများကိုဖျက်သိမ်းကြသည်အိုးခွက်ပကံများကိုဖုံးကြီးကျောင်းသို့ပြန်ပို့ကြသည်နေ့10နာရီခွဲခန့်ရှိလာပြီထိုချိန်ဆက်လေသည်ကန်းကပ်လာပြီးလှေပေါ်မှဆရာပိတ်ရန်သွားသူများပြန်ရောက်လာကြသည်အသက်65နှစ်ခန့်ရှိသည့်ဆရာကြီးပါလာသဖြင့်ရွာသားများဝမ်းသာသွားကြသည်ဆရာကြီးနှင့်အတူတပည့်ဖြစ်သူကြော်တိုက်ပါလာသည်အားလုံးမအေးများတို့အိမ်သို့လာခဲ့ကြသည်ရောက်မဆိုင်ဆရာကြီးကိုထမင်းကျွေးရအောင်စီစဉ်ကြဟိဟေ့မပြင်းနဲ့တော့လှေစိမ့်မှာဆရာကြီးတို့ကထမင်းစားခဲ့ပြီဟာဒီမှာဘုန်းကြီးဆွန့်ကပ်မယ်ဆိုတာသိရင်လည်းဆရာကြီးတို့ကိုလမ်းမှာကျွေးလာခဲ့ရတယ်လို့ဆရာကြီးတို့ကတက်လွတ်ဆိုင်တွေ့တာနဲ့ဝင်စားခဲ့တာအာနာလိုက်တာဆရာကြီးဘာမှစိတ်ထဲမထားနဲ့ဒီရွာကကိစ္စကတော့ညနေမှာပဲဆရာကြီးဆောင်ရွက်ပေးမယ်ဟုတ်ကဲ့အားကိုးပါတယ်ဆရာကြီးသမီးကအေးရွာကပါအေးဆရာကြီးတည်ပြီးပြီသူတို့ညကတညလုံးဒီရွာကအကြောင်းပြောပြကြတယ်မနေ့ကဆရာကြီးခရီးလွန်နေတာသူတို့နဲ့မတွေ့ဘူးညကမှတွေ့ရတာဒီမနက်စောစောလိုက်လာခဲ့တာပဲဆရာကြီးကောင်းရင်ကမှထိုင်ရင်မနေ့ကမလာဖြစ်တဲ့အကြောင်းကိုရှင်းပြသည်ဆရာကြီးရောက်လာသည်ဟူသောသတင်းကြား၍မအေးများသို့အိမ်သို့လူများတယောက်ပြီးတယောက်ရောက်လာကြသည်အချို့ကအိမ်ပေါ်တက်ထိုင်ကြသည်အချို့ကလည်းအိမ်ရောက်မှဆူယုံနှင့်စကားပြောရင်အကဲခတ်ကြသည်မောင်ပါတင်ဒီရွာမှာနတ်ဝင်တယ်ရှိလားဆရာကြီးပါဆိုင်ကဆရာပြင့်ရန်သွားကြသည့်2ယောက်ထဲမှကိုပါတင်ကိုလှမ်းမေးလိုက်သည်ရှိပါတယ်ဆရာကြီးအေးရှိတယ်ဆိုရင်နေ့က2နာရီလောက်ဆရာကြီးစီကိုခေါ်လာပေးခဲ့စမ်းကွဟုတ်ကဲ့အခုသွားပြောထားလိုက်ပါမယ်ကိုပါတင်ဆရာကြီးကိုရှ िख ိုးပြီးအိမ်ပေါ်ကဆင်းသွားသည်မအေးမြဒီနာခဏလာအောင်ဆရာကြီးတို့ကလူသက်စားနေတဲ့တရေကိုခေါ်ရမှာသူဆရာကြီးကိုဂလန်ကဆန်လုပ်ပြီးအမှတ်တမဲ့မလုံးတင်တာလုပ်နိုင်တယ်ဒါကြောင့်ရွာတွေကလူတွေကိုဒီ channel မှာတိတ်ပြီးစုယုံမနေစေနဲ့အန်ရရှိတယ်လို့သတိပေးလိုက်ဟုတ်ကဲ့သမီးပြန်ခိုင်းလိုက်ပါမယ်အကျိုးအကြောင်းကိုလည်းရှင်းပြလိုက်အောင်တော်ကြငါသမီးကိုဆိတ်ဆိုးသွားအောင်မယ်သူတို့တရေဆိုရင်ကြောက်မှာပါအိမ်ပေါ်ကလူတွေရောဆရာကြီးရှိတာတော့ရှိတာပေါ့ထပ်တက်မလာစေနဲ့လူများလွှင့်ရင်တရေမဝင်မှာစိုးရတယ်ငါတရေမဝင်မှာစိုးရမဟုတ်အိမ်ပေါ်မှာလူများလွှင့်၍ကြောက်လန့်ပြီးပြန်ကျင်သူများပြန်လို့ရအောင်ပြောလိုက်ခြင်းဖြစ်သည်အချိန်ကတနာရီခန့်တရှိပေပြီအိမ်ပေါ်ကလူများထပ်တက်မလာတော့ပဲအိမ်ပေါ်ကလူများတယောက်စား2ယောက်စားတဖြည်းဖြည်းပြန်ဆင်းကုန်ကြသည်အိမ်ပေါ်မှာလူတွေပြည့်ကျက်နေရကနေလူ20ခန့်သာကျန်တော့သည်
ဦးစိန်မောင်တို့ကတရေကိုမွေးစာကားကလေးကသူတို့ကိုယ်တိုင်တက်ဖြတ်ခဲ့၍သူတို့ကိုပါရန်ပြုမှစိုးရင်သည့်အကြောင်းဆရာကြီးကိုပြောပြနေသည်ရွာသားများကပြောသမျှဆရာကြီးကလည်းကောင်းညင်ပြီးနားထောင်နေသည်တစ်ခါပြန်ရှင်းပြသည်ဒီလိုနဲ့အချိန်တဖြည်းဖြည်းကုန်လာသည်2 နာရီထိုးကနီးရော့ကိုဘာတင်နဲ့အတူအသက်50ခန်းရှိသည့်အတော်ကြီးတစ်ယောက်အိမ်ပေါ်တက်လာသည်ထိုအတော်ကြီးကဖျားရှိခိုးပြီးဆရာကြီးကိုပါရှိခိုးလိုက်တယ်ကျမနာမည်မတ်ကျော်ပါဆရာကြီးကခေါ်ခိုင်းလိုက်တယ်ဆိုလို့ဆရာကြီးဒီရွာမှာလူသက်စားနေတဲ့နန္နာဘဝကောင်ကိုခေါ်ခြင်းနဲ့မတ်ကျော်ကကြားခံဆောင်ရွက်ပေးပါဖြစ်တယ်မဟုတ်လားဟုတ်ကဲ့ရပါတယ်ကျမကူညီပေးပါမယ်အေးကောင်းတဲ့ကွမတ်ကျော်ရဲ့စပင်ကိုကြောပေါ်ဖြန့်ချပြီးစိတ်ကိုလျှော့ထားတော့ဆရာကြီးခေါ်တော့မယ်အိမ်မော်ကလူတွေကနောက်ဘက်ကိုစုပ်ထိုင်ကြမတ်ကျော်ရဲ့နောက်ဘက်မှာဘယ်သူမှမထိုင်ကြနဲ့ဆရာကြီးရဲ့စကားကြောင့်အိမ်ဘေးနှစ်ဖက်သို့ဆုပ်၍ထိုင်လိုက်ကြသည်အထက်ဆရာကြီးများအမိတ်ငါဆရာကြီးအမိတ်နဲ့ဒီရွာကလူသက်စားနေတဲ့နန္နာဘဝကောင်ရောက်ရနေရမှဒီအိမ်ကိုလာခဲ့စမ်းရွာတော်ရှင်များကလည်းနန္နာဘဝကောင်ကဤအိမ်သို့ရောက်သည့်အထိပို့ဆောင်ပေးပါအိမ်ဆောင်နှက်ကလည်းခွင့်ပြုပေးပါကဲနန္နာဘဝကောင်လာခဲ့စမ်းဒေါ်ကျော့ကလည်းလက်အုပ်ကလေးချီထားပြီးလက်ပြတန့်ကစိတ်ကိုလျှော့ထားလိုက်သည်ဟာရီတန်ကြီးနဲ့အတူနှက်ဝင်တဲ့ဒေါ်ကျော့တကူလုံးတစ်ဆက်ဆက်တုံနေသည်ခန္ဓာကိုယ်ရိမ့်ထိုးနေသည်ဟာမင်းပဲသူလဲငါလားမင်းတိတ်သိကျင်နေတာလားဆရာဆုပ်ရဲ့အပိုတွေပြောမနေနဲ့မင်းဘယ်ကရောက်လာတာလဲဘာကြောင့်လူတွေကိုတတ်စားနေရတာလဲပြောရမှာအရှိကြီးကွာငါကိုတတ်လို့ငါပြန်လာတယ်ကွာဒီထုံးကြိုင်ဆိုတဲ့ကောင်ကတောထဲမှာအမဲလာပစ်တယ်တောပိုင်တောင်ပိုင်တွေကိုခွင်တောင်းပြီးငါနေတဲ့တပ်ပင်မှာလင်းစင်ထိုးပြီးနေတယ်ငါကိုတော့ခွင့်မတောင်းဘူးသူရတဲ့အမဲကိုလည်းငါကိုကျွေးဖို့တတိမရဘူးဒါကြောင့်ငါယူစားတယ်သူငါကောင်ကိုဖျက်လိုက်လို့ငါကောင်ပြက်သွားတယ်ဒါနဲ့မကျင်တဲ့စိတ်နဲ့သူ့နောက်လိုက်လာခဲ့တာငါလူတွေကိုစားရင်ရွာတော်ရှင်တွေနဲ့ပြဿနာဖြစ်မယ်ဒါကြောင့်သူတို့ရွာသားဖြစ်အောင်သူ့မိမပိုက်ထဲဝင်နေလိုက်တယ်6 လလောက်အတိပိုက်ထဲမှာတီးခံခဲ့ရတယ်ကလေးဖြစ်မွေးလာရင်သူတို့သားသမီးဒီရွာသားဖြစ်ပြီးဒီရွာသားဆိုတော့ရွာသားနှက်ကနှင်လို့မရတော့ဘူးဒါပေမဲ့ငါစိတ်ကရိုင်းနေလို့ငါခန္ဓာကိုယ်ကလည်းတရေဘလူးလေးဖြစ်နေတော့ငါမှကောင်းကောင်းနေလို့မရဘူးငါကိုဘလူးလေးမွေးတယ်ဆိုပြီးဝိုင်းတက်ကြပြန်တယ်ငါလည်းငါအစွမ်းနဲ့ဒီရွာထဲမှာနေပြီးဗိုက်စားတဲ့အချိန်လူတွေရဲ့ကလေးစားတွေဖောက်စားနေတာကဲမင်းသိချင်တာသိပြီးမှလားငါပြန်တော့မယ်အဲ့ဒီလိုပြန်လို့ဘယ်ရမလဲတင်ကကောင်းကောင်းမနေပဲလူတွေတက်နေတယ်ဆိုရင်တင့်မှာအပြစ်ကြီးနေပြီတင့်ကိုဘယ်သူမှခွင့်လို့မှမဟုတ်ဘူးဟာမင်းပညာလေးလောက်နဲ့ငါ့ကိုဆုံးမမလို့လားဟာရှုပ်တရဲ့ဒေါ်ကျော့ဘယ်ဘက်လက်ကိုစတ်ထုတ်လိုက်သည်ဒေါ်ကျော့နဲ့9 ပေခန့်အကွာမှာရွာသားတချို့ရှိနေသည်ဟိတ်ဆရာကြီးကလည်းတရေကောင်ဘာလို့မြည်ကိုကြိုတင်ရိပ်မိလိုက်တဲ့ဖြင့်တရေအကြံကိုတားဆီးလိုက်သည်ဝုံဆရာကြီးလက်ဝါးထဲကအင်းဆွမ်းကြောင်ဒေါ်ကျော့နောက်ဘက်သို့10 ပေခန့်လွင့်သွားသည်ဘာလဲဒီလောက်တားနေလျက်နဲ့လူတက်ဖို့ကြံသေးတယ်မင်းဒီရွာကထွက်ရင်ထွက်မထွက်ရင်ငါပိုင်ရင်ဆိုင်ရန်နဲ့နှိမ်နှင်းရတော့မယ်ဟာမင်းစွန့်ရင်လှုပ်လိုက်လေငါတို့ဒီရွာမှာလူတွေကိုစားနေအောင်ပါပဲဟာအားရပါရရီမောင်ရင်ထွက်သွားတဲ့ဖြစ်လက်ဝင်တွေဒေါ်ကျော့ခွေကနေလဲကျသွားတယ်ဆရာကြီးဘိုဆိုင်ကဒေါ်ကျော့အားရေစင်နဲ့တောက်ပေးလိုက်တဲ့ဖြစ်မကြခင်မှာပင်တတိပြန်ရလာသည်ကဲမကျော့လည်းပင်ပန်းသွားပြီဘေးနာခဏထိုင်အောင်ကိစ္စမပြီးပြတ်သေးဘူးကွမောင်ကျော်တိုက်ရှေ့တိုးလာခဲ့ပါအောင်ကွဟုတ်ကဲ့ဆရာကြီးဒီနလန်ဘဝကောင်ကိုအထက်ဆရာကြီးများအမိတ်ဆရာအမိတ်နဲ့လိုက်ထက်စီးနေမပြုတ်ကျင်ဘူးကွအမိတ်ရှိပါဆရာကြီးအေးတစီတရဲ့နနာဘဝကိုသူ့နဲ့တက်ဆိုင်တဲ့လူလက်ထက်အပ်လိုက်တာအကောင်းဆုံးပဲကွဒီကောင်ကလူအသက်2ချောင်းကိုလည်းတက်ဖြတ်ပြီးပြီဆိုတော့ဆိုင်ရန်ပိုင်ရတွေကလည်းခွင့်လို့မှမဟုတ်ဘူးဒီတော့မောင်ကျော်တိုက်လုံနေကြအတိုင်းပဲမဖဲဝါကိုပိတ်ဖင်ပြီးဒီဘလူးတပတ်ကောင်ကိုရွာထဲကခေါ်ထုတ်ခိုင်းလိုက်ဟုတ်ကဲ့ဆရာကြီးကျွန်တော်ဒီညပဲဆောင်ရွက်လိုက်ပါမယ်မဖဲဝါနဲ့သူ့အထက်ပိုင်းဆိုင်ရာတွေကိုရွာထဲဝင်ခွင့်ပြုအောင်ဆရာကြီးရွာဆောင်တော့တွေကိုအတိပေးအကြောင်းကြားထားလိုက်မယ်ကဲဆောင်ရွက်ဆရာရှိတာဆောင်ရွက်ပြီတော့အိမ်မော်ကလူတွေကလည်းဘာမှစိုးရိမ်မနေနဲ့တော့ဒီဘလူးတပတ်ကောင်ကိုဒီညရွာထဲကအပြီးတိုင်မောင်းထုတ်ပေးမယ်အခုတော့ကိုယ့်အိမ်ကိုပြန်ပြီးသတင်းသားထောင်ပြီးနေတော့ဆရာကြီးကျမလည်းပြန်လို့ရပြီလားနှဝင်တဲ့တော့ကျော်ကဆရာကြီးကိုမေးလိုက်တယ်ကျော်တိုက်ကဆရာကြီးဘိုးဆိုင်ကိုစားဖြစ်ချင်သည်များကိုရှင်းပြသည်အတော့အခုပြန်မယ်ဆိုပြန်မှာည9 နာရီလောက်အိမ်ကိုပြန်လာခဲ့ပြီပါတရေကိုညရောက်ရင်တခါပင့်အောင်မလို့လားတရေပင့်မှာတော့ဟုတ်တယ်ဒါပေမဲ့စောစောကတရေတော့မဟုတ်ဘူးတင်ញိုင်ကုန်းသွားပြီးမဖဲဝါကိုပင့်မှာဟင်းတင်ញိုင်ကုန်းနဲ့တရေပင့်မယ်ငါကြောက်တယ်ကောင်လေးအတော့တယောက်တည်းမဟုတ်ပါဘူးကျွန်တော်နဲ့ဒီရွာသား2 ယောက် 3 ယောက်ပါလိမ့်မယ်လူများမှဖြစ်မယ်သိချပါကျွန်တော်များများခေါ်ခဲ့ပါမယ်မဖဲဝါကိုပင့်ပြီးတရေကိုနှိမ်နှင်းခိုင်းပြီးတင်ញိုင်နဲ့ခေါ်သွားခိုင်းမယ်မင်းကခိုင်းနိုင်လို့လားဆရာကြီးအမိတ်နဲ့ပါအေးလူများများလိုက်မယ်ဆိုငါလာခဲ့မယ်ည9 နာရီအရောက်လာခဲ့မယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အတော်အိမ်ပေါ်မှာဒေါ်ကျော့အပောင်ဝင်တရေနှင်ဒီကိစ္စကိုစိတ်ဝင်စားသည့်ရွာသူရွာသားများအရှုရှုပြန်သွားကြသည်ဦးစိန်မောင်နှင့်ဆရာသွားပင်ခဲ့သည့်ကိုဘာတင်တို့လူစုသာကြံခဲ့သည်ကိုဘာတင်တို့ကိုကျွန်တော်အကူအညီတောင်းကျင်တယ်အေးပြောဘာလို့လဲည9 နာရီမထိုးခင်ကြက်တကောင်ချက်နဲ့ဆန်4 ဘူးချက်ထမင်းတစ်လုံးလိုချင်တယ်ဟာရတာပေါ့မောင်ကျော်တိုက်ရဲ့ခဏနေစီစဉ်လိုက်မယ်စောစောကပြောတဲ့မဖဲဝါကိုကျွေးမွေးမလို့လားဟုတ်ကဲ့ကျွေးမွေးတဲ့ကိစ္စကကျွန်တော်လုံမှာဟင်းနဲ့ထမင်းသာချက်ပေးငါပြောရွက်လေ4-5 ခါလောက်ခုတ်ထားပေးအောင်ဟ
အားလုံးအစင်သေးဖြစ်ရင်ပြောမယ်ဟုတ်လားကိုဘတင်တို့အိမ်မော်ကဆင်းသွားသည်မောင်ကျော်တိုက်တို့ဆရာကြီးတို့အတွက်ညသာစီစဉ်ပေးရအောင်မလားနေကင်းတက်တက်လို့စားတယ်လို့ကြားလိုက်တယ်ဆရာကြီးကတက်တက်လို့စားရုံမကဘူးဥပုပ်ပါဝင်ထားတာညသာမစားဘူးကျွန်တော်ကတော့ဝါရင်း3လနဲ့အခါကြီးရဲ့ကြီးမွေးနေ့တက်တက်လို့စားတယ်ညသာတော့မလွတ်ဘူးဒါဆိုမောင်ကျော်တိုက်အတွက်စီစဉ်ထားပေးမယ်ဟာဦးလေးအများစားတယ်လို့ကျွန်တော်လည်းစားမှာပါဘာမှအထူးစီစဉ်စရာမလိုပါဘူးဦးလေးအိမ်မှာဖားတင်တို့တွားချက်ပြုတ်ကြမှာမောင်ကျော်တိုက်တဲ့အိမ်မှာပဲစားရမှာဦးစိန်မောင်ကပြောပြီးအိမ်ဘော်ကဆင်းသွားသည်အိမ်ပေါ်မှာဆရာကြီးကဖျားစင်ရှိမှပတိစိတ်နေသည်ည8 နာရီမထိုးခင်ကညင်စုရွာတင်းញိုင်းတို့ကြော်တိုက်အပါဝင်လူ4ယောက်ထွက်လာခဲ့ကြသည်တင်းញိုင်းရောက်တော့ဘူးတလုံးပေါ်မှာငပြောရွက်များဖြတ်ခင်းချလိုက်သည်ငပြောရွက်များပေါ်ထမင်းနှင့်ဟင်းကိုပုံလိုက်သည်ဘေးမှာဒံဖလားနှင့်တောက်ရည်ချထားပေသည်ဂူထိတ်မှာဖျောင်းနိုင်တိုင်းထွန်းလိုက်သည်အတော်ဂူဘေးမှာဒူးထောက်ထိုင်ပြီးစပင်ကိုကြောပေါ်ဖြန့်ချထားလိုက်ကျွန်တော်မဖဲဝါကိုပင့်တော့မယ်အေးအတော်စိတ်ညှို့ထားပြီးမှမင်းပင့်ရင်ပင့်လို့ရတယ်တော်ကြောစကားဆုံးသည်နေကြောတိုက်လဲမဖဲဝါကိုစပင်ပင့်တော့သည်ငပြောရများပေါ်ထမင်းနှင့်ဟင်းကိုပုံလိုက်သည်ဘေးမှာဒံဖလားနှင့်တောက်ရည်ချထားပေသည်ဂူထိတ်မှာဖျောင်းနိုင်တိုင်းထွန်းလိုက်သည်အတော်ဂူဘေးမှာဒူးထောက်ထိုင်ပြီးစပင်ကိုကြောပေါ်ဖြန့်ချထားလိုက်ကျွန်တော်မဖဲဝါကိုပင့်တော့မယ်အေးအတော်စိတ်ညှို့ထားပြီးမှမင်းပင့်ရင်ပင့်လို့ရတယ်တော်ကြောစကားဆုံးသည်နေကြောတိုက်လဲမဖဲဝါကိုစပင်ပင့်တော့သည်တော်ကြောဤလက်များကွေးကောက်လာကဂူပေါ်ရုတ်တရက်ခုန်တက်သွားသည်ကျက်နှင့်ထမင်းကိုအားရပါရယူရောက်စားတောက်နေသည်အသားရောအယိုးပါတကျွတ်ကျွတ်နဲ့ဝါးစားနေသည်ကုံကနီးရောမှကြော်တိုက်အားငါ့ကိုခေါ်တာကိစ္စရှိလို့လားဟဲ့ဟုတ်ကဲ့ကညင်စုရွာထဲမှာရွာသား2ယောက်ရဲ့ဦးတွေကိုနှိုက်စားပြစ်တဲ့တရဲတကောင်တောင်းညမ်းနေလို့ကျွန်တော်ဆရာကြီးကမဖဲဝါကိုစုံမခိုင်းလိုက်တာနဲ့မဖဲဝါကိုပြင်ပြီးအတိပေးတာပါအေးတိပြီအဲ့ဒီတတ်လို့မသိနိုင်တဲ့အကောင်ငါတို့ရဲ့တစီတရဲအချုပ်ကိုအစီရင်ခံပြီးတာနဲ့လာခဲ့မယ်အဲ့ဒီအကောင်ကအနောက်ရိုးမကနေလိုက်လာတဲ့ကောင်တရွာလုံးတယောက်ပြီးတယောက်စားမယ်ဆိုတဲ့အကြံနဲ့လိုက်လာတာကမ္မစိတ်တိအစွမ်းကြောင့်ခန္ဓာကိုယ်ကိုရွာသားတွေကတတ်နိုင်ပြီမဲ့သူကမသိဘူးငါဒီညလာခဲ့မယ်မင်းဆရာကြီးကိုပိုင်ရန်ဆိုင်ရာတွေကိုရှင်းထားပေးဖို့တတိပေးလိုက်အောင်ဆရာကြီးကရွာတော်ရှင်တွေကိုမဖဲဝါတို့ဝင်နိုင်အောင်ခွင့်တောင်းထားမယ်လို့မှားလိုက်ပါတယ်အေးဒါဆိုပြန်တော့ငါလူကြီးတိုက်တဲ့အချိန်မှာရွာထဲဝင်ခဲ့မယ်မဖဲဝါကထိုစကားကိုပြောပြီးသည်နှင့်ပြန်ထွက်သွားသည်မထွက်ခင်ရေးတဖလားအကုန်အောင်တောက်သွားသေးသည်မဖဲဝါထွက်သွားသည်နှင့်ဒေါ်ကျော့ကူပေါ်မှလဲကျသွားသည်ဒေါ်ကျော့အားတတိယအောင်လုပ်ပြီးရွာသို့ပြန်လာခဲ့ကြသည်လမ်းမှာကိုပါတင်ကဆက်စုသည်ချက်သားနဲ့ထမင်းစားတာဒေါ်ကျော့လားမဖဲဝါလားဟာဒေါ်ကျော့ဆိုချက်သားအယိုးတွေဝါးစားနိုင်မလားကွဒီလောက်မှတစ်ချိန်မှထွေးထုတ်တာမတွေ့ဘူးကိုထွန်းကြီးကသူမြင်သမျှတန်တော်ပြောဆိုသည်မဖဲဝါဝင်ပြီးစားတာပြီးတော့ဒေါ်ကျော့ပြောသမျှတွေကလည်းမဖဲဝါဝင်စီးပြီးပြောသွားတာမဖဲဝါပြောရင်ပြောတဲ့အတိုင်းဖြစ်တယ်ဗျကျော်တိုက်စကားကြောင့်ကိုပါတင်တို့ကိုထွန်းကြီးတို့ဝမ်းသာသွားကြတယ်မဖဲဝါသာတရေကိုလာနှိမ်နှင်းပြီးခေါ်သွားမယ်ဆိုငါတို့ရွာအေးချမ်းပြီပေါ့ဒီညသိရမှာပါစကားတပြောပြောနဲ့လာခဲ့ရဦးစိန်မောင်တို့အိမ်တို့ရောက်လာခဲ့သည်ဆရာကြီးလည်းမအေးများတို့အိမ်မှာရွာလူကြီးဦးစိန်မောင်တို့အိမ်တို့ပြောင်းနေသည်နိုင်အိမ်ဖြစ်သဖြင့်ညဘက်အိမ်ပေါ်မှာဖဲဝိုင်းတဝိုင်းနှစ်ဝိုင်းရှိနေသည်တရွဲเจ้าရဲ့အင်းရွှေကလပ်ပြင်းနာအောက်ထိုင်ပြီးဖဲမရိုက်ဝင်ကြတို့ဖြင့်အချိန်ကတဖြည်းဖြည်းညှင်းနေလာသည်17နာရီကျော်ပြီးကျော်တိုက်မြက်ကွင်းစေးလိမ့်ထားသည်ခွေးဥသများကြားရသည်မဖဲဝါ၏ရှေ့ပြေးခွေးနှက်ကြီးရွာထဲဝင်လာသည်ရွာထဲကမြေတီခွေးဟောင်တံမှမကြားရမဖဲဝါ၏ခွေးကြီးကိုမြင်ပြီးတော်ရမှာပုံနေကြပြီးအတံမင်မထောက်ဝင်ကြရွာထဲဝင်လာပြီးမကြခင်ရွာထဲလှည့်ပတ်သွားလာနေသောလူသားစားတရဲနှင့်သွားဆောင်ကြသည်မဖဲဝါရဲ့ခွေးကြီးကတရဲကောင်ကိုလှည့်ပတ်ဟောင်နေသည်တောက်ခွေးကဲဟာဂိမ်းတရဲကောင်ကခွေးကိုစောက်ကန်လိုက်သဖြင့်ခွေးကြီးဖင်နိုင်ရကျသွားသည်လဲသွားသောခွေးကြီးကိုကြောပေးပြီးမဖဲဝါကိုရင်ဆိုင်ရလှည့်လိုက်သည်တောက်ငါ့ကိုမှတင်းကြိုင်းထဲမှာနေရတဲ့တရဲမကစုံမမလို့ဟုတ်လားလာခဲ့စမ်းတရဲကောင်ကမဖဲဝါအားစိန်ခေါ်လိုက်သည်ဝေါင်ဂီမဖဲဝါရဲ့ခွေးကြီးကနောက်မှနေတရဲကြီးအားခုန်ကိုက်ပစ်လိုက်သည်တရဲကြီးဇက်ကိုခဲထားသည်တရဲကောင်ခွေးကြီးကိုဘာမှမလုပ်နိုင်ခြေကားရလက်ကားရဖြစ်နေစဉ်မဖဲဝါ၏လက်ဝါးကြီးကတရဲကြီး၏ရင်ပတ်တက်တက်ကိုရိုက်သွင်းလိုက်သည်တရဲကြီးငိုက်ဆိုင်ကျသွားသည်မြကွင်းစေးကွင်းထားသောကြော်တိုက်ခလန်းလန်းကပုံကွယ်ကြည့်နေသဖြင့်တရဲကောင်ကမဖဲဝါတို့တိုက်ခိုက်နေသည်ကိုတွေ့နေရသည်ရွာထဲမှာတရဲများတိုက်ခိုက်နေခြင်းကိုမြည်သူမှမသိကြခေါင်းငိုက်ဆိုင်ကျသွားသောတရဲကောင်ကမဖဲဝါကမျက်နှာကိုပိတ်ပြီးကန်ပစ်လိုက်သည်မဖဲဝါရဲ့ခွေးကြီးကလည်းပက်လက်ကျသွားသောတရဲကောင်၏လေပင်ကိုကိုက်ပြီးဆွဲခါပစ်သည်ထိုအချိန်မှာတပ်ပင်အထက်စီးမှမဲမဲရိပ်ကြီးများကျလာပြီးတရဲကောင်တစ်ဖက်စီဆွဲမှကတင်းញိုင်ဘက်စီသို့ထွက်သွားတော့သည်ထို့နောက်မဖဲဝါနှင့်သူ့ရဲ့ခွေးကြီးလည်းတင်းញိုင်တဲ့သို့ပြန်ဝင်သွားကြတော့သည်မဖဲဝါတို့တင်းញိုင်ကုန်းနဲ့ပြန်သွားပြီးကြော်တိုက်ဦးစိန်မောင်တို့အိမ်ကိုပြန်လာခဲ့သည်မြကွင်းစေးများကိုလည်းဖျက်ပစ်လိုက်သည်
အိမ်ပေါ်မှာဦးစိန်မောင်မအိတ်သေးသလိုဦးလေးညွန့်နဲ့ကိုပါတင်တို့လည်းရှိနေသေးသည်ဆရာကြီးကတော့ပြူမင်းအတိုင်းပတိစိတ်နေသည်ကြော်တိုက်ပြေလာမှန်းသိတော့ဆရာကြီးကပတိစိတ်ချင်းကိုရက်လိုက်ပြီးဖျားကိုဦးချလိုက်သည်ထို့နောက်ဦးစိန်မောင်တို့အနီးထလာသည်ကြော်တိုက်လဲသူမြင်သမျှအားလုံးကိုဦးစိန်မောင်နဲ့ဆရာကြီးအားပြောပြလိုက်သည်ဆရာကြီးမှလွဲ၍အားလုံးတောင်းတော်နားထောင်နေကြသည်ဒါဆိုတရေကြီးမရှိတော့ဘူးပေါ့ဟုတ်လားမောင်ကြော်တိုက်ထိတ်ချလက်ချတာနေပါတော့မဖဲဝါအထက်အာနာရှိတဲ့အုတ်ထင်းသူတွေတခါတည်းခေါ်သွားပြီးသူတို့လက်ထဲပါသွားရင်အရှင်လက်လက်ငရဲကိုသွားရောပဲကောင်းလိုက်တာကျေးဇူးတင်လိုက်တာဆရာကြီးနဲ့မောင်ကျော်တိုက်ရဲ့ဒီတဲ့င်းသာရာသားတွေတည်သွားရင်ဘလောက်တောင်ဝမ်းသာလိုက်မလဲကဲစိတ်ချလက်ချတာပြန်အေးကြပြီတော့ဆရာကြီးတို့လည်းမနက်စောစောပြန်ကြမယ်ကွဟာမနက်စာသုံးဆောင်ပြီးမှပြန်ပို့ပြရသေးကောင်းချင်းမောင်းနဲ့နေရရင်ပြီးပါတယ်ကျွန်တော်တို့ကထမင်းကျွေးလိုက်ချင်တာဆရာကြီးအတွက်တက်တက်လွတ်အောင်စီစဉ်ခိုင်းပြီးပြီကဲဘာဒုက္ခမှမရှာကြနဲ့တော့မနက်စောစောအစာပြေးစားပြီးတာနဲ့ဆရာကြီးတို့ပြန်ကြမယ်တို့ဖြင့်မနက်မိုးလင်းသည်နှင့်ကောင်းချင်းပေါင်းနှင့်နှမ်းတောင်ရှင်ရွေးချမ်းတောက်ပြီးဆရာတပည့်နှစ်ယောက်အေးရွာသို့ပြန်ရန်ပြင်ဆင်ကြသည်ရွာသားတွေနှင့်မအေးများတို့ကလည်းမပြန်ခင်ဆရာကြီးကိုဝမ်းသာအားရကြောကြသည်ချက်ချင်းပြန်တဲ့ပြင်စိတ်မကောင်းသည့်စကားများဝိုင်း၍ပြောဆိုနေကြသည်အားလုံးကိုတောင်းပန်ပြီးကားရက်သည့်နေရာအထိလိုက်ပို့ပေးပြီးပဲ့ထောင်ဆက်လီပေါ်သို့တောက်သွားကြတော်သည်